အေရ so ွ the lings, the still, ေတိုင um ်းဒေသကြီးမျိုးတွင်မှာစတမာလာ30ရည်နှစ်ညာပိုင်းမှာကိုဗစ် -19 ရောဂါပိုးတွေ့ရှိသူ58ယောက်ထိရှိခဲ့တယ်လို့တိုင်းပြည်သူ့ကြေမာရေးဌာနနဲ့ကုသရေးဦးစီးဌာနရဲ့ထုတ်ပြန်ချက်တွေအရသိရပါဗိုးတွေအတိပုတ်လူနာ58ယောက်ဟာမျိုးတွင်မြို့နယ်အတွင်းမှာရှိတဲ့ငှားကန်တွေမှာအလုအလုခြိုက်သူတွေဖြစ်ပြီးရန်ကုန်စံပြဈေးနဲ့ရွှေပရောက်ငှားတိုင်တွေမှာငှားလိုက်ပို့ရင် ပြန်လာတဲ့အချိန်မှာအနမ်းမရလို့ဆစ်စရာမှာယောဂါပူတွေ့ရှိခဲ့ပြီးမိသားစုဝင်တွေကိုလည်းထမှန်ဆစ်စရာမှာအခုလိုပူးကူးဆက်ခံထားအောင်တွေ့ရှိခဲ့တာလို့မိုးဦးပင်ခင်ကျမ်းမာရေးဦးစည်းဌာနမှဒေါက်တာခင်မစိုးကဒီဗီကိုပြောပါရတယ်။မိုးဦးပင်မှာတင်ညာနဲ့တွေ့ရှိခဲ့တဲ့ Covid-19 အတည်ပြုလူနာ56ယောက်တွေ့ရှိမှုဟာ ARi တိုင်းမှာစန့်ကျင့်တင်တွေ့ရှိခဲ့တာဖြစ်ပြီးအားလုံးကတော့ကျမ်းမာရေးစုစုပေါင်းမရှိပဲကျမ်းမာရေးကောင်းမွန်နေတယ်လို့သိရပါတယ်။ပသိမ်းမြို့မှာလည်းစတမာလာ30ရည်နေမှာနောက်ထပ်ပိုးတွေ့လူနာ29ယောက်ထပ်မှန်တွေ့ရှိထားပါရရှင်။